ကယလီကေပုစုဗိမဒေါချလကလီတသုတုခလျာညေဟောဖြစ်ဖေပရလူအခလီဘိနဒီဟေဟေကူပရလင်းနိုဒီကခိသယာအနိဗျချက်တကုတေဟေဟောဟေဒူပုနုဟောဖြစ်ဖေကလီတသုတုညေဟေကူပရလင်းနုမာအေကညေရီဆုဆုတဇေလရောဒီကခိသယာအနိဗျချက်နမာအိုအေကတဇေနာလီဆုတရှိလီဆုတဒစမာလီဆုရှိဟောဥတူရဘီဒေါ်လကဟေဒူပုနုကေယောဘိပုစုဝိမမကရရှိဒလခုနာလောချနတေနိကခိစယာဟေကိုပရလေအညေဖူးအစီကုကာရုရာကွိချခိစယာနဘိကယလီပရလမီတဒုချထုချပါဒီကန်ပီပီဒလချဟေဘေဒညာတပေဒူရီယခေကွိချကလီတသုတောခလင်းနနောဣထုချနာပရလုခရှိကလောတောထွဲမအညေရောနိကခိစယာဖုကုညာယိနပြပီအမီတိုင်တပမနနဲ့လေဒီတရတုအနေနဲ့တော့တိတ်ပြီးတော့ဆောင်တော့ဘာကောကိုပြင်းနေမသိဘူးနော်ဘရပိပိုလ်နေနာမို့နေနဲ့လည်းသူချပြပြရခါကျပြေးတဲ့ဟာတလေမကြည့်နိုင်ဘူးပေါ့ဤဆော့တီလဟော့ကလစ်တဲ့တူတူဟီဟိုဒေါ်ခိုခီကာလီဘီနူဒီကခီချာတူမီချူပလူပလူပရတနီဥစားရဟေဒီပုနောဒီကခိသားဟေကူပရလီဒကလီတဆူတူအညီဟော်ဖီဖီနူဒီဟီယာကလီနူဒေတာအိုဟေကူပရဟေကူတာဒါဒလျာဒူကရာဘီဒီမဆူဘရူဆူဘောလကေဗီမဣချီလဝခလီနူရောအိုဟေကူခလီလျာဧကာဒဇေနညာရှေလတင်ညီနီပုနူမနာဘီဒီကခိသားဟေကူကလီနူဒေါ်ဖူဆူဖူတဟေတက်ပလော့တွဲမာအတုတွဲတင်ညီတူဥဆာရဟေဒီပုနူအမရှိလူကလီဟော်ဖြစ်ဖေဟေကိုပရလေဦးနကူအမလင်းနီရှိနာငါတော့တီကလီတာဟော်ဖြစ်ဖေဟေကိုပရလင်းနေတယ်လောပလင်းပရဒိုင်ပရလဘီခလင်းနေတယ်ဟေဆူလချာဒအဘေကယနာမဘတ်ဒပရထူချီဒီယမဟေကိုပရလေအပလောနဂျီတာထူချီလာဟီဘီကယလီကင်းနတို့ပလူပလိုပရဒီယခုဥစားရဟေဆူဘောဒူဖုနကယလီပရလိုမီတဒူချာထူချာပါတီကန်ပီပီနာမြခွီတဲ့ဘေဒညာညီအိုကယပါအရေဆူဆူနကလီတသူတောခလေဦးနကူဖုနတင်ပြချက်ရဆိုခုနပြောဆိုသူတို့စုံလုပ်ခဲ့တဲ့လူတွေကကိုပို့ပြီးတော့သူတို့အတွက်ဆက်စပ်ပြနေမှာခင်ဗျားမျိုးပြဝင်နေတဲ့မျိုးတွေချင်တယ်ဒါပေမဲ့တကယ်စဉ်းစားကြည့်ပြန်တော့လည်းပဲဒီလိုနေရာမျိုးတွေမှာဘာလို့မဆိုဘူးဘာလို့ဖြစ်ဖြစ်ပေါ့လေငူလေးပိုင်ရှင်ဆိုတာရှိပြီးသားပြောပြချက်ကလေးဒီလူအတွက်ကလီတတတတထမအညီဟော်ဖြစ်ဖေကဘရလိုအိုကလီဘိနတဟေဟေကူပရလေဒကလီဇီပရိုဘျာချက်ထိခဲညီရီရှိတနာအဂိုလန်နပါသူဆော့ချာဟီဟိုဒေါ်နအထူဟော်ရောကြချာဒီဟော်ကလီတတတနဟော်